အဲကျွန်တော်တို့ဒါပြည့်စုံဖောက်ကြီးပေါ့နော်ဆုံးသွားတယ်ဆိုတော့ကျွန်တော်တို့စိတ်မကောင်းဖြစ်တော့ဘူးနော်အခုဒါမဲ့သူသူကအကုန်ပြင်သွားတယ်ဆိုတော့ကျွန်တော်ကတမကောင်းတူတရားပါပါကျွန်တော်အမတ်တရားတော့ကျွန်တော်2004မှာသူ့ရဲ့ကားကိုပစ်စလဲမုန်နှန်းဆိုတော့ DVD ကားကြီးကျွန်တော်ကရက်ခဲ့တယ်ရက်ခဲ့တော့အမအောင်ပိုင်းဆက်တရားပါတော့နော်တပည့်ကြီးကျွန်တော်အမထွင်တာလောက်လာထွင်တာလောက်လဲသူ့ရဲ့အစာဂျွန်းထုတ်ပေးခဲ့တယ်ဂျွန်းနေဖက်တင်းနေတင်းပေးခဲ့တော့သူထိုးပေးခဲ့သူလုတ်ခန်းတော့လောက်ပေးတော့အဲ့ကားအောင်သွားတော့ပေါ့အဲ့ဒါသူကကျွန်တော်ပတ်သက်ဆက်သိမ်းပေါ့မတီးပေးမယ်ဆိုရင်ကျွန်တော်တက်မှာကျွန်တော်အဲ့တော့600ရာလေးကားတကားကိုမင်းကွာတဲ့စိုက်တီးရလို့အောင်ပိုင်းလို့တော်တဲ့မင်းသားတွေပေါ့လူချမ်းမင်းသားတွေရောအကုန်လုံးပေါ့အဲမွေးထုတ်ဖို့ကျွန်တော်ပတ်သက်ဆက်သိမ်းထုတ်ဖို့ဆိုရင်အင်ခေါ်တာအင်သွားတော့နောက်ပစုံ2004မှာမဖြစ်ဘူးတန်းလည်းမဖြစ်ကျွန်တော်အမေပြချမ်းတော့ကျွန်တော်ကအဲ့ပတ်သက်ဆက်သိမ်းထုတ်ပြီးတော့မေဖြစ်ပြောတယ်ကျွန်တော်ကမှစက်တက်ပစ္စည်းဝယ်ခြင်းတယ်ဥစ္စာရင်ပနဝယ်ပေးမယ်ဆိုရင်မွေးပြီးမွေးပြီးဆိုအကြောင်းလို့ကျွန်တော်ဖြစ်တော့အပြင်းနဲ့ဝယ်ပြတော့မွေးပြတော့ကျွန်တော်ကအဲ့ဗန်ဆန်ဘီဇီဝဘူတော့အဲအကျွန်တော်ပစံကကျွန်တော်စာခွင့်အုံးချက်နေရှိအောင်တက်တယ်ရှိတော့ကျွန်တော်ကအဲဆက်သင်းမှတီးပြီးတော့ကျွန်တော်ကအဲဆက်တက်ပစ္စည်းကိုအမျိုးယူကံမှာကျွန်တော်တီထောင်တော့ဒီခါလေးတူတော့တွေ့တာတက်တယ်ပြီးတော့ကျွန်တော်ကပစ္စည်းတီထောင်ပြီးပြီပေါ့ဒီမှာဒီကွာလေးငါကမင်းပြောတာမျက်နှာလာဘူးတော့ကွာလေးအဲပြောပြီးတော့ရာလေးလို့ကျွန်တော်ရေခုံနဲ့လူကြိုင်ကျွန်တော်လိုင်းဖို့ဆက်လိုက်ကျွန်တော်2009မှာသူသမီးကအော်စတြေးလျပြန်လာတင်ခါအဲ့တော့သူကအဲ့ကျွန်တော်လိုင်းဖို့ဆက်တယ်အဲ့မင်းနဲ့ပြီးတော့လက်တွဲမယ်ဆိုပြီးတော့လက်တွဲလာလက်တွဲတော့ကျွန်တော်ကသူအိမ်မှာကျွန်တော်တက်လာကျွန်တော်2လ4ပါပေါ့လူ200 4ပါလောက်ပေါ့ကျွန်တော်တင်တော့ပေးတာဘတ်တင်တဲ့ပေါ့အဲဆက်အဲချင်းခါကျွန်တော်ဟိုတချင်းလိုင်းပေါ့တချင်းလိုင်းဂီတာလိုင်းရယ်မော်ဒယ်လိုင်းရယ်ဖတ်တင်လိုင်းရယ်ဖတ်တင်လည်းကျွန်တော်ကန်တာပေါ့ချင်းခါကတော့အေးမော်ဒယ်လိုင်းနဲ့ဥသာတချင်းလိုင်းကိုကန်တာပေါ့ဦးကျော်ဟင်းကအကုန်လုံးဦးစီးတာပေါ့သူကတော်ကီအတင်တင်တာပေါ့ကျွန်တော်ဖတ်တင်တင်တာပေါ့ကျွန်တော်အဲ2လ4ပါလောက်ကိုသူအိမ်မှာလူ200လောက်ကိုတင်တန်းပေးခဲ့တာအဲဒါသူပြောတဲ့ဆက်သေးမကကျွန်တော်အများကြီးကျွန်တော်လုတ်ပေးတယ်ကျွန်တော်ကြောက်ပညာရှင်တွေတကယ်တူရလေးပြောတယ်ငါမတက်ဘူးကွာလေမေးပညာကြီးမတက်မေးလေးစားတယ်ကွာကျွန်တော်တွေ့ရင်သူကဂုံလေးပြူလာတန်းလေးပြီးတွေ့ရင်ကြောစောမောဆိုထန်ရှိကူလာကျွန်တော်ကသူတပည့်မကျွန်တော်ကပညာရှင်ဘဝနဲ့ဝင်လာတော့ကျွန်တော်ကြောက်တယ်သူကတွေ့ရင်အလေးပြူလာအဲတန်းလေးပြီးသူကလူချမ်းမဟုတ်ဘူးတော့လေသူပညာရှင်နဲ့ငါမတက်တဲ့ပညာရှင်သူသင်ပေးပါလေသူဆရာခေါ်ရမယ်လေအဲ့လိုတဲ့ပြောတာဦးကျော်ရဟာကျွန်တော်တွေ့ရင်သူကအေးကွာလေမင်းကွာလေအများကြီးပြောင်းလဲတော့မင်းကကြိုက်တယ်ကွာလေဇောမထုတ်ကဇောမထုတ်ကြောက်ဘောင်းမီဂျင်းဝဆက်ဒါပဲလေကျွန်တော်ကသူတွေ့ရင်သူကအလမ်းမျိုးစုံကိုဖို့တော့ဖို့တော့အေးမင်းခင်ဗျမိမိလက်တွေခေါ်မင်းကလက်တော့ရတယ်ကျွန်တော်အဲ့လိုသူကတွေ့ရင်လေးပြူလာဟာဆွီအဲ့လိုလေးပြူလာသူကကျွန်တော်အမှတ်တရပေါ့ကျွန်တော်လည်းဒါအကျန့်ချက်တာကျွန်တော်အကားဘာကချုပ်ပြီးတော့ကျွန်တော်ကားရိုက်တယ်နောက်ခုမှရိုက်ရိုက်ပြီးတော့ငါးရိုက်ပြီးရပြီသူကအနောက်ဘက်ဆုံးသူထွက်ခဲ့နေမှာဒါတော့သာလက်ချက်အော်တိုဘောင်းခေါ်တော့ Lucky 7အကားနောက်ဆုံးရိုက်ပြီးတော့ကျွန်တော်လည်းရိုက်ပြီးမှဖះရတော့တဲပြီးတော့သူကထွက်လာတယ်နောက်ရှိမှထွက်သွားတာကျွန်တော်ကလည်းကျင်းရပါဘာလဲကျင်းတယ်ပညာရှင်လေးပညာသူကပညာရှင်ကိုပညာရှင်ဆက်တယ်လားဝါဒရလုံးဝါဒရဝီဒီလုံးမရဘူးဘာဘီမလေးကျွန်တော်ကခဲအသေးလူချို့ဂျုံမလို့ချက်ပဲ၅ကျင်ရခွေးတက်ခဲလေးချက်ပဲခွေးတက်နေဂျုံမချက်ပဲခွေးတော့ခဲလေးချက်ပဲခွေးတက်ဆက်ခွေးတက်ကူချက်ပဲချက်ပဲ၅ကျင်ရပြီချက်ချက်လောက်မှာကျွန်တော်တယောက်မရှိဘူးကျွန်တော်ဦးမင်းသားမင်းသမီးလူချမ်းတွေမျိုးတော့ကျွန်တော်တယောက်မရှိဘူးအဲ့မလို့သူကကြည့်လိုက်တည်းတည်တယ်လေခေတ်ကပညာရှင်တွေဒီကောင်တန်းလူမင်းတို့အကုန်လုံးဆရာခေါ်ရမှာနော်ဒီကလူချမ်းမဟုတ်ဘူးကြည့်နော်ကျွန်တော်စက်တက်မင်းသားဆိုတာဒီမှာသူမလို့နိုင်လို့တယ်ဆိုတော့ကျွန်တော်ဝိဇ္ဇာပြောလို့ရတယ်တမန်ပုံစံလုံးမဟုတ်ကျွန်တော်ကအဲ့ဝိဇ္ဇာတော့တွေ့လို့ဟာမင်းနဲ့ဝိဇ္ဇာပဲကွာလေမင်းသူမလို့နိုင်မင်းဂျုံထိုးတယ်ကွာလေမင်းဘောကခုန်ချတယ်ကွာလေအဲ့မှာ time ball ကအဲ့ကျွန်တော်ခုံချတာအဲ့ဒါဆိုတော့မင်းဒါတမန်လူမမဟုတ်တာလေမင်းနဲ့ဝိဇ္ဇာလို့ပြောလို့ရတယ်အမှန်လဲဝိဇ္ဇာပဲပြောလို့ရတယ်တမန်ပုံစံထဲမှာကျွန်တော်မပါဘူးကျွန်တော်လူချမ်းမဟုတ်ကျွန်တော်ကစတဲ့မင်းသားဘောကလည်းဝင်လာပြီးကျွန်တော်မင်းသားပဲလူသေးတယ်အမှန်ဒါမှကျွန်တော်ကမင်းသားကြီးမထုတ်တယ်ကျွန်တော်ကိုယ်တိုင်လည်းဒီမှာစူးစားတယ်ကျွန်တော်ကိုယ်တိုင်မင်းသားမဖြစ်ဘူးကျွန်တော်ကတို့ကပြောတယ်မင်းဟဲ့မင်းဘာလို့ဆိုကျွန်တော်ကဆရာကောင်းတရားပေးသားတယ်တဲ့မင်းသားဆိုမင်းနဲ့ကလည်းမတွေ့ဘူးတဲ့မင်းသားဆိုသူကလူချင်းလည်းမရဘူးလေကျွန်တော်ကကြောက်တော့ပညာရှင်ဆိုတော့မင်းသားကြီးမထုတ်တော့ကျွန်တော်တို့ကအကူလားဟုတ်ကဲ့မင်းကလက်တွဲမှာကြွလက်တွဲတာအမှတ်တမ်းလေးအများကြီးဖြစ်ခဲ့တာအဲသူကအဲ့လိုပြင်ဆင်လာဆိုကျွန်တော်လည်းအဲ့လိုပဲပြင်ဆင်လာပြီလော်ကီလော်ကနှစ်ခုလုံးကိုကျွန်တော်လည်းအောင်ပေးလာပြီသူလည်းကျွန်တော်လည်းဟိုတုန်းကသူရွှေရက်တည်းအသက်သက်လို့အတူစားတယ်ဘာလဲအတူလို့ကျွန်တော်အတူအလုပ်တာနောက်တော့သူကကြီးမက်ချက်ကျွန်တော်ကကြိုးတင်ပြင်ဆင်လာပါကျွန်တော်လည်းကြိုးလည်းပြင်ဆင်ပြီးတေဘူပြင်ဆင်ပြီးတော့လော်ကီလော်ကနှစ်ခုလုံးအောင်ထားတယ်သူလည်းအခုအဲ့လိုကြိုးစားတယ်တရားထိုင်တယ်ဗလီစစ်တယ်ဗလန်းချုပ်တယ်သူတို့လက်တွဲတွေကကျွန်တော်အသက်သက်သူစားတယ်ဘာလဲသူလုပ်တယ်အဲ့လိုမျိုးကျွန်တော်ဗကံမှာကောက်သွားရတော့နင်မကောက်ရတော့သူကကျွန်တော်လည်းအသက်သူစားဘာလဲသူလုပ်အဲ့လိုတော့လောက်ခဲ့တာဒါပဲတေဘူပြင်ဆင်ပြီးလော်ကီလော်ကနှစ်ခုလုံးအောင်ထားပြီကျွန်တော်ဆိုရင်လူမင်းအစားဂျွန်ဒိုဝင်းနဲ့ချက်လက်ကြိုးသွားလာ2008မှာကြိုးသွားလာအဲ့အနှစ်မှာပဲမင်းနဲ့အစ်စရာနေရာများချာလောက်တစ်ချက်မဟုတ်ဘူးကိုယ်တကုန်းကတခါငပြားဖြစ်တယ်ဒီမှာတရားကျင်းတဲ့တင်ကောင်းပါဆိုတင်ကျင်းတဲ့ငါပြအောင်ပါငါပြလည်းပြောက်ပါလေတရားလည်းအောင်ပါလေကိုယ့်စကုနှစ်ခါမဟုတ်ဘူးပြတာအဲ2008မှာ6ကျိုးတော့ကျွန်တော်ဒီနေ့ကျိုးတော့ပေါ့7နာရီကျိုးနှစ်တင်း8နာရီမှာနေရာပြန်ချ6လောက်ကိုတီးကိုပြန်ချိုးတာတစ်ချက်မဟုတ်ဘူး
မင်းနဲ့ဆက်ပြနေရကျန်တော့ဆရာဝန်ဟိကမင်းတက်ပြီးကောင်းလာရတာလေမင်းနဲ့ဆက်လာကြွားရတယ်ကျွန်တော်တရားအောင်လာလူမင်းကြည့်ဦးတင်တယ်လို့လူမင်းကကျွန်တော်တရားအောင်လာလူမင်းကတရားဆိုမလို့ဦးလို့ရတယ်လို့ဒီမှာတရားရထားခဲ့မှာလို့ကျွန်တော်ကလူမင်းကကျွန်တော်တရားရလူမင်းကျွန်တော်ကျော်လိုက်ပြီလို့ဒီမှာတရားမရတဲ့မျိုးပေါ့တရားဦးရလာကျွန်တော်သူ့ကျော်လိုက်လာအဲ့တော့နဲ့ကျွန်တော်တနှစ်နာရီဆယ်သိန်းကုန်သွားတယ်ကျန်ခဲ့တဲ့ဟိုသာတော့နှစ်လောက်မှာသူကတော့ကျွန်တော်သုံးသိန်းခေါ်ပေးတယ်ကျွန်တော်မယူတော့ဘူးကျွန်တော်တရားအောင်လာအခုကျော်လိုက်တယ်ဒီမှာတဲဆယ်နဲ့ကဆယ်သိန်းကျွန်တော်အကုန်ခံသေးတာပဲကွယ်ဒီသုံးသိန်းလာတဲ့တော့ဒီမှာဘာလို့ရမှာကျွန်တော်အမှန်တရားပြောတာအဲ့တော့ဒီမှာကျွန်တော်သုံးသိန်းပေးပြီးဆိုဘယ်သက်ပြစ်သွားမှာကျွန်တော်မဟုတ်ကျွန်တော်ကကျွန်တော်တကယ်ဖြစ်တယ်မှတ်တမ်းတွေကကိုမှတ်တမ်းကိုကြီးတာလေဟုတ်ပါကိုမှတ်တမ်းကိုကောင်းအောင်ကြီးအောင်အဲ့ဒါကိုကျွန်တော်မန်ကောင်းမို့တူသွားမှာကိုတမန်ကိုကောင်းအောင်ကြိုးစားအောင်ဟုတ်နော်ကျွန်တော်တို့တစင်းလေးလိုင်းပါလေကျွန်တော်ရေကြီးလိုင်းပေါ့ရေကြီးလိုင်းမှာကျွန်တော်ကိုပို့ပြပါကြီးတတ်တဖို့ဆိုဆယ်ဖို့အခွေထုတ်ပါလေယူတကြီးလေယူတကြီးဆွိဆိုပြီးတော့ဆွိမာလီဆိုပြီးတော့ကျွန်တော်ကမှဆွိပေါ့ဟိုမှာဆွိမာလီဆိုပြီးတော့ကျွန်တော်အုံချတယ်တစင်းလက်စုံပြည်ပြကြီးကတော့အေးပေါ့ဟုတ်တော့ပေါ့အခုမတိတ်ခင်မှာပဲဒါဒီလာဘောင်တော့တမထအဘိုးဘက်ကတရားများပေါင်းများနေဖို့ကဒါပဲပါမှာလေဟုတ်ပါဒါပဲကျွန်တော်ပြောချင်ကျွန်တော်ဘာသာရေးတမဆုံးတယ်မှာဒါနဲ့တိလာဘောင်တမထဘူပဒံတရားများကိုကျင့်ဆံကြိုးပွားများအထောက်နံပါတ်0လို့ကျွန်တော်လေယူရကေးဆွေရမာဒီကစီတောင်းပေးလိုက်ပါနော်